စစ်တပ်ရဲ့ရက်စက်ကြမ်းကြုတ်တဲ့မြေလံမိရှုဆစ်စင်ရီတို့ကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းကတိုင်းနဲ့ချီတဲ့ရိုဟင်ဂျာတွေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခြံကိုအသက်လူထွက်ပြေးခဲ့ကြတာပြီးခဲ့တဲ့လပိုင်းမှာ၅နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။နိုင်ငံမဲ့ဘဝနဲ့ဒုက္ခတွေစခန်းတွေမှာနေထိုင်ရင်းလူမှုရေးပညာရေးနဲ့စီးပွားရေးအခွင့်အလမ်းတွေဆုံးရှုံးပြီ
ရီပိုင်နဲ့မြေအေကခုနှစ်ရာကျော်ကိုအပီးအပိုင်အမီဖောက်သိမ်းယူဖို့အာနာသိန်းစစ်တပ်ကပြီးခဲ့တဲ့စက်တင်ဘာလနဲ့အောက်တိုဘာလဇန်မာလျှို့ဝှက်ညွန်ကြားထားတဲ့စာရီကိုမြန်မာနိုင်ငံလက်ခံရရှိခဲ့ပါတယ်။2019ခုနှစ်အတွင်းကစစ်တပ်ရဲ့နေမြေရှင်လင်းစစ်ဆင်ရေးအတွင်းမှာရိုဟင်ဂျာရွာတွေမိရှုခံခဲ့ရပြီးမြေထိုးစစ်တွေနဲ့ပါအစာဖြောက်ခံရပါတယ်။အဲ့ဒီနေရာတွေမှာနေကြောင်းရေတ
bau piang bi api tak tahu bo tato yai season ni babi. Rohingya Muslim ni ni tengger mau nom yun ni tengga ende mian lo mudji zembanya ansip yang cewa usune budirang yun ni ga lejang cewa usuma sihre mian ika konyat sese datma sekong ika gu tapai mian pi tahu bo ni biroga sekong siye birai wni chana biangzu soya pui yun ni. จะขันบินเนี่ยสุยาพยูนุปูบังกองเทพพอนิจังกูตัวเช่นยิ่งเปรียบเรื่องสารียาติเชียบาร์เนี่ยในส่งข้อตัวโรฮิงญาไปเนี่ยในเองเชียงเวนเลยามีเนี่ยมือมือลูกกันยานี่อะไรกูวันนี้ลูกกันยังไม่พิบูมีตาดีมากรีสีพยูอันนี้สุยาเลทเนทเอาเนสเซนิสามัยมาทุบยังเงเรติดันระดามยังไม่กูสกังสิกาเปรียบพูนยงจ้าเกี่ยบาร์เนี่ยโรฮิงญาเรนี่ทายเงเรนี่เองเชียงเวน เลี้ยวอุ้ยเฉียมีเนี่ยใส่เบี้ยวลูกกันนี่เลยผสมกันงากันรีกูแต่สายดูเรื่องเวียนนี่ทายใส่เบี้ยวมือมือจีนมาพิวเจ็บปุ่นเนี่ยไรน่าบุเปียกเอ๋ออุ้มเรื่องยาเยี่ยมเอ๋อลูกนัทท้องสักกูออกกัสลามาจะขันบีเนี่ยสุยาพ่อก็ทบยังเงี้ยบีมารมยูเนี่ยโอช่วยมุกอะไรอะไรไม่งูนัทท้องนั่นเสียฟิฟายละสังไงเนี่ยยศเนี่ยทัศน์ทบยังเงี้ยเราดูเสียวะเนี่ยแต่เป็นเมื่อโรยงาเรื่องมีรีกูปีเรื่องวันนี้ท่านน่ะเนี่ยจะต้องยึดผู้ก
တရားမဝင်တပ်ဖွဲ့မြီပေါက်ရယူလိုတဲ့အတွက်အန္တရာယ်ရတ္တာအစွဲလက်ထက်ကထုတ်ပြန်ခဲ့တဲ့တားမြစ်မိန့်ကိုပယ်ဖျက်ဖို့စစ်ကောင်စီပြည်ထောင်စုဝန်ကြီးဗိုလ်ချုပ်စိုးတင့်နိုင်ကစစ်ကောင်စီပြည်ထောင်စုအစိုးရအဖွဲ့ယုံကို2022ခုနှစ်စက်တင်ဘာလ28ရက်ရက်စွဲနဲ့ခွင့်ပြုချက်တောင်းခဲ့ပါတယ်အဲ့ဒီစာရဆိုရင်မောင်နှောခရိုင်မှာရှိတဲ့အမတ်တနေကြားဆောင်ရတဖွဲ့ကုကဲရီမူယုံအောက်မှာရှိတဲ့အမတ်5689930နေကြားဆောင်ရတဖွဲ့ခွဲယုံတွေကိုမြေဧကအကျယ်အဝန်1195.84ပေါ်မှာတိဆောက်ထားကြောင်းနဲ့အဲ့ဒီမြေတွေအနက်က918.80ဧကဟာရိုဟင်ဂျာပိုင်မြေတွေဖြစ်ပြီးအရတအစိုးရလက်ထက်ကတားမြစ်မိတ်နဲ့တားမြစ်နယ်မြေတွေဖြစ်ကြောင်းဖော်ပြထားပါတယ်အဲ့ဒီရိုဟင်ဂျာပိုင်မျိုးတွေအားလုံးကိုတပ်ဖွဲ့ပိုင်အမိပေါက်ရရှိရအတွက်မူလထုတ်ပြန်ခဲ့တဲ့ဒေသန္တရတားမြစ်မိန့်ကိုပယ်ဖျက်မိန့်ထုတ်ပြန်ပေးဖို့ဗိုလ်ချုပ်စိုးတင့်နိုင်ကစာထဲမှာရေးထားပါဗျ။ဗိုလ်ချုပ်စိုးတင့်နိုင်ရဲ့တင်ပြချက်အတိုင်းပဲရခိုင်ပြည်နယ်အစိုးရကလှုပ်ဆောင်ပေးဖို့2021အောက်တိုဘာလ10ရက်နေ့မှာစစ်ကောင်စီရဲ့ပြောင်စုအစိုးရအဖွဲ့ယုံအမြဲတမ်းအတွင်းဝန်ဇော်တန်းတင့်ကပြည်နယ်အစိုးရကိုညွှန်ကြားခဲ့ပါဗျ။စစ်ကောင်စီလောက်ခဲရခိုင်ပြည်နယ်အစိုးရအဖွဲ့ကလည်းရိုဟင်ဂျာဒေသခံတွေပိုင်တဲ့လယ်မြေရွာမြေတွေကိုမဝင်ရောက်ရဘူးဆိုတဲ့ကန့်သတ်ချက်ထုတ်ပြန်ထားတာကိုပယ်ဖျက်ကြောင်းထုတ်ပြန်လိုက်တယ်လို့သိရှိရပေမဲ့ဒီအခြေအနေနဲ့ဆက်လင်းလို့ရခိုင်ပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဦးလာသိန်းကိုမြန်မာနိုင်ငံကအချိန်ချင်းဆက်သွယ်ပေးပေမဲ့ပြန်လည်ဖြေကြားခြင်းမရှိပါဘူးမြန်မာစစ်တပ်ကသူတို့ပိုင်မြေရာတွေကိုအပီးပိုင်သိမ်းယူဖို့စီစဉ်နေတဲ့အပေါ်ရိုဟင်ဂျာတွေကစိတ်မကောင်းဖြစ်နေကြရပါဗျာဒီတည်တင်းကြတယ်ကြားနေရတာတကယ်တော့ဆက်မကောင်းဖြစ်ရတယ်ကြားအခုဆိုတော့ဆက်တယ်လေအဲ့ဒါလုံးနေတာတွေကတကယ်ဘယ်လိုဆက်လို့ဆိုတော့ဟိုတကယ်မတရားဘူးကကျွန်တော်တို့ပိုင်တဲ့မိတွေကျွန်တော်တို့ဘူပါပြီပဲနေပိုင်တဲ့မိတွေကျွန်တော်တို့မှတရားဝင်အတောက်တာမြင်းစရင်လေအကုန်လုံးရှိတယ်ဗျာတကယ်မတရားဘူးကအသက်25နှစ်အရွယ်မိုဟာမက်ရီဇူရန်ဟာမောင်နှမမျိုးနဲ့အင်းနေရွာသားဖြစ်ပြီး2019ခုနှစ်စက်တင်ဘာလဇန်နဝါရီကအမေအမညီမတွေအပါအဝင်တခြားသောရိုဟင်ဂျာတွေနဲ့အတူတစ်ဖက်နိုင်ငံကိုရေလန်းခီးနဲ့ထွက်ပြေးခဲ့ရသူဖြစ်ပါတယ်
ရီဇရန်ကိုရိုင်အင်္ဂလိပ်စာသင်ပေးခဲ့တဲ့ဆယ်ရန်ကျောင်းသားနှစ်ဦးဟာလည်းမြန်မာစစ်တပ်ရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရပါတယ်။ရိုက်တာသတင်းဌာနကဖော်ထုတ်ရေးသားခဲ့တဲ့နာမည်ကျော်အင်းနေရွာကအစုလိုက်အပြုံလိုက်တပ်ဖြတ်ခံရသူမှာအဲ့ဒီနေရာကိုပါဝင်ခဲ့တာဖြစ်ပါတယ်။စစ်တပ်ရဲ့ရန်ကြောင်အင်းနေရွာမှာရှိတဲ့မိသားစုပိုင်နေအိမ်လယ်15ဧကနဲ့ဧကဝဲကျဲတဲ့ပဇွန်ကန်တို့ကိုမိုဟာမက်ရီဇူရန်လက်လွတ်ပြီးထွက်ပြေးခဲ့ရပါတယ်။အခုအခါမှာတော့သူတို့ရဲ့မိသားစုပိုင်မြေတွေအပါအဝင်အင်းနင်ကျေးရွာအုပ်စုအတွင်းမှာရှိတဲ့မြေ129ဧကပေါ်မှာအမတ်ချောင်းနေသားဆောင်ရတက်ဖွဲ့ခွဲယုံအဖြစ်ခြံစည်းကိုခတ်ပြီးစစ်တပ်ကတပ်ပိုင်မြေဖြစ်ပါသိမ်းယူခံလိုက်ရပြီဖြစ်ပါတယ်။မြေသိမ်းခံရတဲ့ရိုဟင်ဂျာဒုက္ခသည်တွေထဲမှာမောင်တော်မြို့နယ်မြင်းလွတ်ကျေးရွာအုပ်စုကအုပ်ချုပ်ရေးမှူးဟောင်းတဦးလည်းအပါအဝင်ဖြစ်ပါတယ်။အဲ့ဒါတလုံးဝချုပ်ချပါတယ်ကျွန်တော်ကအဲ့ဒါကူဝပိုင်ကူမီဘာဒွေပိုင်တာဦးမီဘာအစင်စကပိုင်ဆိုင်လာရမီရူပီပါတယ်။အဲ့ဒါကကျွန်တော်ယင်ဆောက်ယွာဆောက်ယွာတွေတီနောက်ပြီးတော့မှကျွန်တော်ဆော့ဘတ်တွေဆိုင်အဲ့လိုလုပ်ခဲ့တဲ့နေရာတွေပါကွန်ကျွန်တော်မှအဲ့ဒီအဟာနဲ့မြေကွင်းပြေစာလေးကြည့်တယ်ဒါမှဟိုကွန်ဇန်ကွန်ဇန်ကွန်နီတော့ကျွန်တော်မပေးမမရသေးဘူးကျွန်တော်မြေကွင်းပြေစာတော့ဘာလို့ဒီမြေရဲ့ပိုင်ဆိုင်မှာတတ်တတ်တော့ကွန်ချီတယ်ကျွန်တော်မှအမတ်ကိုနေသားဆောင်ရတဖွဲ့ကိုယုံဖွင့်လှစ်ထားတဲ့မြင်းလွတ်ကျေးရွာအုပ်စုအတွင်းကမြေ 151.1 ဧကဟာလဲစစ်တပ်သိမ်းယူမဲ့ဧရိယာထဲမှာပါဝင်နေပါတယ်ရွန်ဂျာရီအစုလိုက်အပြုံလိုက်ထွက်ပြေးခဲ့ကြပြီးတဲ့နောက်မှာသူတို့နေထိုင်ခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းကကျေးရွာအုပ်စု6ခုမှာစစ်မြေပြင်အင်ဂျင်နီယာတက်ရင်ကြည်ဤတက်ကနေသားဆောင်ရတဖွဲ့ကွဲယုံတွေကိုအလင်းအမြန်တိဆောက်ခဲ့ပါတယ်ဒီချင်းတွေနဲ့ပတ်သက်လို့2019ခုနှစ်ကစစ်တပ်ရဲ့နေမြေရှင်းလင်းရေးစစ်ဆင်ရေးတွေမှာထောက်ပို့အရာရှိအဖြစ်ပါဝင်ခဲ့တဲ့ဗိုလ်ကြီးနေမျိုးတက်ကအခုလို့ပြောပြပါတယ်စစ်တပ်တွေဝင်နေစစ်ကြောင်းတွေဝင်နေရွာတွေကိုမီးရှို့ပြီးတော့မှထွက်သွားတယ်ရွာတွေမီးလောင်ပြီးကျန်ခဲ့ဒါတွေကကျွန်တော်မြင်ကွင်းရှိမှာဖြစ်သွားတဲ့ဟာတွေကတော့တိတ်မကြောက်ဘူးပဲအဲ့လိုပဲကျွန်တော်စစ်တပ်ကကြီးအဖွဲ့တွေခြံစည်းရိုးကားတဲ့နေရာမှာတုံးတဲ့နေသားဆောင်ခြံစည်းရိုးကားတဲ့နေရာမှာတုံးတဲ့ဘော်ရူဇာတွေဗဟိုးတွေနဲ့ထိုးပြီးတော့မှဒါတွေကိုအပြောင်းရှင်းတာပေါ့ခဏပြောတဲ့မီးလောင်တဲ့အိမ်တွေရောခဏဓာတ်ပေါ်တွေတွေရောအပြောင်းရှင်းတယ်အပြောင်းရှင်းပြီးတော့မှအဲကွန်လုံးကွင်းမြင်ကြီးဖြစ်သွားတယ်အရင်တော့စီစီကားကားနဲ့ရှိခဲ့တဲ့နေရာတွေကတော့ကွင်းမြင်ကြီးဖြစ်သွားတယ်ဖြစ်သွားပြီးရဲတပ်ရင်းတွေအခုဆိုရင်ရဲတပ်ရင်းတွေနဲ့ဖြစ်နေပြီဘောနော်ရွန်ဂျာရေးခင်းမှာစစ်တပ်ကအောက်ခြေစစ်သားတွေကိုထင်ရှားဆိုင်ခွင့်ပေးထားတယ်လို့လည်းအခုနှစ်ဆန်ပိုင်းမှာစီဒီယံဝင်လာတဲ့ဗိုလ်ကြီးနေမျိုးတပ်ကပြောဆိုထားပါတယ်1962ခုနှစ်ဆရာနာရှင်ခက်ကနေစပြီးရိုဟင်ဂျာတွေကိုခက်ဆက်ဆက်ဆရာနာရှင်တွေကအထောက်ထားမယ်လို့သတ်မှတ်ပြီးအပြင်းထန်ဖိနှိပ်ခဲ့ကြပါတယ်။လက်ရှိအာဏာသိမ်းခေါင်းဆောင်မင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ရဲ့2019ခုနှစ်ကစစ်ဆင်ရေးကြောင့်ရိုဟင်ဂျာ9သိန်းကျော်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခြမ်းကိုထွက်ပြေးတင်းရှောင်ခဲ့ရပါတယ်။ရိုဟင်ဂျာတွေအပေါ်လူမျိုးသုံးတပ်ဖြတ်မှုကျူးလွန်တဲ့အတွက်မြန်မာနိုင်ငံဟာအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာအမှုရင်ဆိုင်နေရပါတယ်။ရိုဟင်ဂျာတွေအနေနဲ့မြန်မာနိုင်ငံဘက်ခြမ်းကိုအ мян ဆုံးပြောင်းချင်နေကြပါတယ်။ဒါပေမဲ့လည်းအာနာသိန်းစစ်တပ်ကတော့သူတို့ပိုင်တဲ့မြေယာတွေကိုအပီးပိုင်သိမ်းယူဖို့စီမံကိန်းချဆောင်ရွက်နေပြီဖြစ်ပါတယ်ခင်ဗျာ။